အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အကျော်တင်နေတဲ့ယောက်ျားကိုပြုစုရတဲ့ကောင်မလေးတစ်ယောက်ဟာညီးငွေလာပြီးတော့မှမရင်းကျင့်သွားတဲ့စစ်သားလေးကိုဆွဲလန်းသွားတဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။လန်လေးရဲ့အစမှာတော့နီနီဆိုတဲ့အမျိုးသမီးလေးတစ်ယောက်ကကျမ်းမာရေးမကောင်းတဲ့သူမယောက်ျားကိုနေမနာညာမနာနဲ့ပြုစုဆောင်ရှောက်ပေးနေတာနဲ့စတင်ထားပါတယ်။သူမအတွက်ကတော့အသက်အရွယ်အရန်ကြီးတဲ့ယောက်ျားနဲ့လက်ထပ်ထားပြီးတော့မှသူမယောက်ျားကလည်းအခုချိန်မှာအိယာထဲမှာကိုမဝင်နေခဲ့တာနှစ်အတော်လေးကြာနေပြီပဲဖြစ်ပါတယ်ဗျ။သူမယောက်ျားအတွက်အစာစားဖို့နဲ့ဆေးသောက်ဖို့အတွက်ကိုရှာကျွေးနေရတာဖြစ်ပြီးတော့ဒီအဖိုးကြီးနဲ့ယာထားတဲ့ကလေးမလေးနှစ်ယောက်ကိုလည်းစောင့်ရှောက်နေရပါသေးတယ်။ဇလန်လေးမစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ notify ဝင်းလေးနှိပ်ခဲ့ပေးပါဦးဗျ။ Okay အဲ့ဆိုစလိုက်ရအောင်ဗျာ။နီနီတို့ကဆင်းရဲတဲ့မိသားစုကနေဆင်းသက်လာခဲ့ပြီးသူမတို့မိသားစုကထမင်းနဲ့မှန်ဖို့အတွက်နဲ့တော့အရန်ကိုစူးစမ်းရုန်းကန်နေရတာပဲဖြစ်ပါတယ်။ဒီအချိန်ဒီမှာတော့နီနီကသူ့ယောက်ျားအသက်ရှင်နေထိုင်ဖို့အတွက်နဲ့ဆေးဆိုင်တွေကနေဆေးကိုနေ့စဉ်အကျွေးယူနေပြီးဘဝကလည်းတော်တော်လေးကိုမှစုပ်ပြတ်တက်နေခဲ့တဲ့သစ္စာရှိအမျိုးသမီးလေးတစ်ယောက်ပေါ့။ဒီရက်မှာတော့နီနီတို့မိသားစုဟာစားစရာမရှိတာကြောင့်သူမအတော်စီသွားပြီးအကူအညီတောင်းခံခဲ့ပေမဲ့လည်းအတော်ဖြစ်သူကမကူညီနိုင်တဲ့အပြင်နီနီကိုပါမောင်းထုတ်ခဲ့ပါတယ်။တနာစရာနီနီရဲ့ဘဝလေးကတော့အိမ်ပြန်ပြီးတော့စိတ်ပြက်ကထိုင်နေခဲ့ပြီးသူ့ယောက်ျားရဲ့အမေနဲ့အမတွေကလာကူညီရင်ငါတို့ဒီလိုဖြစ်မှာမဟုတ်ဘူးလို့တွေးတောနေပြီးတော့အားငယ်စိတ်ဒေါသစိတ်တွေနဲ့မျက်ရည်များစွာကြာဆင်းနေရရှာပါတယ်တကယ်တော့အခုလိုအခြေအနေမျိုးမှာရောက်ခမတွေကလည်းသူမတို့မိသားစုကိုလှဲ့တော်မကြည့်ဘဲနဲ့ပစ်ထားခဲ့တာပဲဖြစ်ပါတယ်။နောက်တစ်ရက်မှာတော့နီနီသမီးတစ်ယောက်ကလက်ဆော့ပြီးတော့သူ့အဖေပါဇက်တဲကဆေးပိုက်ကိုဖြုတ်လိုက်ပါတယ်။ဒီຢာတွေကိုတိလိုက်တဲ့နီနီကတော့သူ့ယောက်ျားရဲ့ဆေးပိုက်ကိုအလင်းအမြန်ပဲပြန်တက်လိုက်ရပါတယ်။နီနီရဲ့ဘဝဆိုးကြီးကိုနေတိုင်းဖြတ်တန်းနေရတာကြောင့်အားကိုးရာအဖြစ်ဖះသာရှိပါတော့တယ်။ဒါကြောင့်သူမဟာဖះเจ้าကိုဆူတောင်းဖို့အတွက်ထွက်သွားခဲ့ပေမဲ့သူမအတွက်ဖះကိုဆူတောင်းဖို့တော့အချိန်မရလိုက်ပါဘူး။ကြောင်ရင်းကတော့သူမဘုန်းကြီးเจ้าကိုရောက်ချင်းဘုန်းတော်ကြီးကဒီနေရာကစစ်ဖြစ်တော့မှာကြောင့်ဒီနေရာကနေအမြန်ပုံးရှောင်မှုအတွက်နီနီကိုလှမ်းပြောလိုက်ပါတယ်ဒီလိုနဲ့ပဲနောက်ရက်တွေမှာတော့နီနီတို့အိမ်သားမှာတနက်တွေကင်ဆောင်ထားတဲ့စစ်သားတွေကိုတွေးလိုက်ရတာကြောင့်သူမအိမ်ထဲကိုပြေးပြီးသမီးတွေကိုခေါ်ပြီးတော့လုံခြုံတဲ့မြေအောက်ခန်းလိုတနေရာမှာနိုင်ပိုင်းလောက်ပုံးနေခဲ့ရပါတယ်အိမ်ပေါ်မှာကြံနေခဲ့တဲ့သူမရဲ့ယောက်ျားကိုလည်းစိတ်ပူနေတဲ့အတွက်ကြောင့်သူမဟာအိမ်ပေါ်ကိုပြန်သွားပြီးတော့အချင်းကြီးကိုသွားကြည့်ခဲ့ပါတယ်။နီနီသူ့ယောက်ျားကိုလိုအပ်တဲ့ယူဆိုင်မှုတွေကိုပေးနေတဲ့အချိန်မှာတော့သူတို့နားမှာစစ်အချင်းတွေကပိုဆိုးလာခဲ့ပြီဖြစ်တာမို့နီနီလည်းပုံးခုံမဲ့နေရာကိုအလင်းမြန်ပဲပြေးသွားခဲ့ရပါတယ်။အိုက်ပွဲတွေဖြစ်ပြီးမကြခင်မှာတော့စစ်သား3ယောက်ကနီနီအိမ်ထဲကိုရောက်လာခဲ့ပြီးနီနီယောက်ျားရဲ့လက်မှာရှိတဲ့လက်စွပ်နဲ့နိုင်ရီကိုပြုတ်ခိုးသွားခဲ့ပါတယ်။နီနီတို့ကတော့စားစရာတော့မရှိပါဘူးဆိုမှမဖြစ်တဲ့လောက်ပိုင်ဆိုင်မှုလေးတွေကိုစစ်သားတွေကခိုးသွားတာကိုခံလိုက်ရပေမဲ့သူမရဲ့စိတ်ဓာတ်ကတော့သူမယောက်ျားမသေးခင်အထိပြုစုပေးသွားဖို့ဆန္ဒရှိနေတော့မှစစ်သားတွေမရှိတော့တဲ့ချိန်မှာတော့သူမယောက်ျားကိုပြုစုနေတဲ့အချိန်လမ်းပေါ်မှာမိန်းမတစ်ယောက်ငိုနေတာကိုတွေးလိုက်ရပါတယ်တကယ်တော့ဒီမိန်းမကြီးကလည်းနီနီလိုမျိုးစစ်သားတွေကအိမ်မှာရှိရာတွေကိုအကုန်ယူသွားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဗျနီနီကလည်းသူ့အိမ်ကိုသတိရသွားပြီးတော့အလင်းအမြန်ပဲသွားကြည့်လိုက်တဲ့ချိန်မှာတော့သူ့အိမ်ကတန်ဖိုးရှိတာတွေအားလုံးဘာတစ်ခုမှကိုမကြံတော့ဘဲနဲ့စစ်သားတွေကခိုးသွားတာကိုခံလိုက်ရတာတွေးလိုက်ရပါတယ်အစားကတော့ယောက်ျားစီကလက်ဝတ်ရတနာတွေလောက်ပဲထင်ထားခဲ့ပေမဲ့အခုတော့သူမရဲ့ဘဝဟာဘဝဆိုတာဘာမှမရှိတော့ပါဘူးဗျအခုချိန်မှာတော့သူမအပါဝင်သမီး2ယောက်ရဲ့စားဝတ်နေရေးကပုံမခက်ခဲလာခဲ့ရပါတယ်သူမအတွက်ကတော့အားကိုးစရာဆွေမျိုးဆိုလို့သူမအပေါ်လှဲမကြည့်တတ်တဲ့အတော်တယောက်ပဲရှိတာကြောင့်နောက်ထပ်တစ်ချိန်အကူအညီထပ်တောင်းဖို့အတွက်သွားခဲ့ရပါတယ်သူမရဲ့ချစ်စရာတော့ကတော့အရင်တိုင်းပဲမကူညီတဲ့အပြင်သူမတို့မိသားစုကိုပါနှင်လွတ်ခဲ့ပါသေးတယ်နီနီလည်းဘာလို့ရမှမသိတာကြောင့်သူသမီး2ယောက်နဲ့အတူတူသူ့အတော်တိုက်ခန်းသားကလှေကားထဲမှာပဲထိုင်နေခဲ့လိုက်ပါတယ်ကြာခင်မှာပဲ
သူ့အတော်တိုက်ခန်းတကားကပွင့်လာခဲ့ပြီးနီနီတို့သားအမိကိုအိမ်ထဲခေါ်လိုက်ပါတယ်ဒီချိန်မှာတော့အတော်ဖြစ်သူကသူမကိုတနာသွားခဲ့ပြီးတော့မကြမ်းမာတဲ့ယောက်ျားကိုပြုစုနေရပြီးငယ်သေးတဲ့သမီးနှစ်ယောက်ကိုထိန်းချောင်းနေရတာကြောင့်ဘလောက်ထိခက်ခဲမယ်ဆိုတာနားလေကြောင်းနီနီကိုပြောလိုက်ပါတယ်အတော်ဖြစ်သူတို့ကတော့တမီးနှစ်ယောက်စာစားဝတ်နေရေးကိုကူညီထားမှဖြစ်ကြောင်းပြောလိုက်တော့မှသူမအတွက်ဒုက္ခကတခုရော်သွားခဲ့ပေမဲ့ယောက်ျားဖြစ်သူကိုပြုစုဖို့ကလည်းရှိနေပါသေးတယ်ဗျသူမအိမ်ကိုပြန်သွားတဲ့လမ်းမှာတော့ဒီလောက်အဖြစ်ဆိုးနဲ့သူမဘဝကိုဝေးနေခဲ့ပါတယ်တကယ်တော့သူမအခုယူထားတဲ့အဖိုးကြီးဆိုတာကလည်းသူမကိုအကျွေးနဲ့တင်ထားတာပဲဖြစ်ပါတယ်အရင်တုန်းကသူမတကယ်ချစ်တဲ့ချစ်သူနဲ့မင်္ဂလာဆောင်လက်ထပ်ပြီး3ရက်မြောက်နေ့မှာလဲသူမယောက်ျားပြန်မလာသေးတာကြောင့်တယောက်တည်းအထီးကျန်စွာနေထိုင်ရပြီးဘဝကလည်းအတော်လေးခက်ခဲလာခဲ့ရပါတယ်သူမအတွက်ပိုပြီးခက်ခဲတဲ့အခက်ခဲကတော့သူမအဖေကလောင်းကစားသမားတယောက်ဖြစ်နေခဲ့ပြီးတရက်မှာလောင်းကစားအကျွေးတွေတင်နေတဲ့အဖေဖြစ်သူကဒီအကျွေးတွေကိုမဆက်နိုင်ပဲဖြစ်ခဲ့ရပါတယ်ဒါကြောင့်ပဲသူမ14နှစ်အရွယ်မှာအခုအဖိုးကြီးကသူမကိုအကျွေးနဲ့ပိုင်သိမ်းခဲ့တာပဲဖြစ်ပါတယ်သူမလည်းဒီအကြောင်းတွေကိုအချိန်ကြာကြီးစဉ်းစားပြီးတဲ့အခါမှာတော့ယောက်ျားဖြစ်သူရဲ့ဆေးပိုက်ကိုဖြုတ်လိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့သူမဟာအတော်ရဲ့အိမ်ကိုသွားလိုက်ပြီးသူမအကြောင်းတွေကိုယင်ဖွင့်နေခဲ့ပါတယ်။သူ့အတော်ကလည်းနီနီအကြောင်းကိုကြားလိုက်ရတဲ့အချိန်မှာတော့နီနီယောက်ျားကသူမအတွက်မကောင်းခဲ့ပေမဲ့ဟိုးအရင်အချိန်တုန်းကသူမကိုလှုပ်ကြွေးတဲ့ကျေးဇူးရှိနေတာကြောင့်စိတ်ရှည်တီးခံလို့ပြောလိုက်ပါတယ်။ဒီလိုနဲ့နီနီလည်းသူ့ယောက်ျားစီကိုပြန်လာခဲ့ပြီးစေးပိုက်ကိုပြန်တက်ပေးခဲ့လိုက်ပြီးတော့ပုံမှန်အတိုင်းပဲယောက်ျားဝေရဝစ်စာတွေကိုပြန်လုပ်ပေးနေခဲ့ပါတယ်။ဘိုးကြီးနဲ့လက်ထပ်ပြီး10နှစ်ကြာမှာတော့နီနီကပထမဆုံးကြိမ်အဖြစ်အဖိုးကြီးရဲ့နှစ်ဖူးကိုနမ်းလိုက်ပါတယ်။နီနီကအဖိုးကြီးရဲ့အနားမှာထိုင်နေရင်းနဲ့သူ့ရဲ့ဘဝကဘလောက်ခက်ခဲနေကြောင်းကိုပြောပြနေခဲ့ပါတယ်။အဲ့ဒီချိန်မှာတော့ဖုံးတော်ကြီးကနောက်ထပ်စစ်ပွဲတွေလာတော့မှကြောင့်အမြန်ဆုံးရှောင်ဖို့အတွက်ပြောလိုက်ပါတယ်။နီနီလည်းရှောင်ဖို့အတွက်သူ့ယောက်ျားကိုလုံခြုံတဲ့နေရာကိုပြောင်းရွှေ့နေတဲ့အချိန်မှာတော့စစ်သားတယောက်ကနီနီအခန်းထဲကိုဝင်လာခဲ့ပါတယ်ဝင်လာတဲ့စစ်သားကလည်းနီနီကိုစစ်မေးနေခဲ့ပြီးနီနီကအသက်ကြီးအဖိုးကြီးကိုယူထားတယ်ဆိုတာကိုသိလိုက်ရပါတယ်အဲ့လိုစကားပြောနေတဲ့အချိန်မှာတော့ငယ်ငယ်ရွယ်ရွယ်နဲ့စစ်သားလေးတယောက်ရောက်လာခဲ့ပြီးနီနီကိုစစ်မေးနေတဲ့စစ်သားကိုပြန်လာခေါ်သွားခဲ့ပါတယ်စစ်မင်းနေတဲ့စစ်သားကတော့နီနီကိုယွန်းစရာကောင်းတဲ့ပိုင်းလုံးမလို့ထင်ပြီးတော့တတွေးနဲ့တောင်တွေးသွားခဲ့ပါသေးတယ်စစ်သားတွေပြန်သွားတဲ့အချိန်မှာတော့နီနီလည်းအဖိုးကြီးကိုပြုစုပြီးတော့အိယာဝင်ခဲ့ပါတယ်ဗျနီနီမနဲ့နိုးလာတဲ့အချိန်မှာတော့အတန်တစ်ခုကြားလိုက်ရတာကြောင့်ရှိတာလေးတွေကိုဖွက်ပြီးတော့တကားကိုသွားဖွင့်ခဲ့ပါတယ်တကားဖွင့်လိုက်တဲ့အချိန်မှာတော့မနေ့ကလာတဲ့ခက်ချောချောစစ်သားလေးကတော့နီနီကိုတနာတဲ့စိတ်ကပိုနေတာကိုမြင်တွေ့ရမှာပါဒါပေမဲ့လည်းစစ်သားတွေအတွက်ငက်ပြက်နေတာကြောင့်ပတ်စံပေးပြီးတော့သူမကိုကာမဆက်ဆံဖို့တောင်းဆိုလိုက်ပါတယ်ကြောင်းနေခဲ့တဲ့နီနီကလည်းစစ်သားလေးရဲ့ဖောင်းနိုင်တာကိုခံရပြီးရဲ့နောက်မှာတော့ဒီစစ်သားလေးထားခဲ့တဲ့ပတ်စံကိုတွားကောက်လိုက်ပါတယ်ဗျဒီကနေရခဲ့တဲ့ပတ်စံတွေကတော့သူမရဲ့အိမ်စည်းအိမ်နဲ့ယောက်ျားဖြစ်သူရဲ့စီးစည်းအိတ်တွေကိုလုံလောက်ခဲ့တဲ့အတွက်သူမရဲ့အတွေးတွေဟာလည်းပြောင်းလဲလာခဲ့ပါတယ်။နောက်နေ့တရက်မှာတော့အဲ့ဒီစစ်သားလေးကနီနီစီကိုထက်ရောက်လာခဲ့ပြီးပတ်စံတွေထပ်ပေးပြီးတော့ဂရင်မော်မှာဖောင်းတိုင်းခဲ့ကြပြန်ပါတယ်။အတွေးတွေပြောင်းလဲသွားတဲ့နီနီကတော့အချက်ခုတ်နှစ်ချက်ပြက်ဖြစ်နေခဲ့တာကြောင့်ပျော်နေခဲ့ပြီးတော့အဲ့ဒီအကြောင်းတွေကိုလည်းကိုမာဝင်နေတဲ့ယောက်ျားဖြစ်သူဘေးမှာပြောပြနေခဲ့ပါတယ်။ဒီလိုလုံးရက်တွေကြောင့်ဘာသာရေးယုံကြည်သူဖြစ်တဲ့နီနီဟာယောက်ျားဖြစ်သူအပေါ်မဟုတ်တာလုံးမိကြောင်းစဉ်းစားမိပြီးတော့အပြစ်ဖြေဖို့အတွက်ကျန်းစာအုပ်ကောက်ယူပြီးတော့ဖုံးတော်ကြီးစီကိုသွားခဲ့ပါတယ်။ဖုံးကြီးเจ้าကနေအိမ်ကိုပြန်လာတဲ့ချိန်မှာတော့စစ်သားကလည်းနီနီစီကိုထက်ရောက်လာခဲ့ပြီးတူထွက်သွားရတော့မယ့်အကြောင်းကိုပြောပြလိုက်ပါတယ်။နီနီလည်းစစ်သားလေးကပြန်တော့မှကြောင်းကြေခွဲသွားရပြီးသူ့အိမ်တော်စီသွားပြီးရင်သွားဖွင့်ခဲ့ပါတယ်နီနီအတွက်အသက်ငယ်ငယ်နဲ့အချစ်ဆိုတာဘာမှမသိတဲ့အဖိုးကြီးကိုလက်ထပ်လိုက်ရတဲ့အဖြစ်ကိုနားလည်ခဲ့တာကြောင့်သူမကိုစိတ်ကြိုက်လို့ဖို့ခွင့်ပြုပေးလိုက်ပြီးတော့သူမလည်းအိမ်ကိုပြန်သွားခဲ့ပါတယ်အိမ်ကိုရောက်တော့ယောက်ျားဖြစ်သူရဲ့အပြစ်တွေကိုပြောပြပြီးတော့သူမဟာအခုအချိန်မှာအချစ်တစ်ကိုခံစားနေမိပြီဖြစ်ကြောင်းအဖိုးကြီးကိုယင်ဖွင့်နေပါတယ်တိုက်ဆိုင်စွာနဲ့ပဲအဖိုးကြီးကကိုမာကနေနိုးထားလာခဲ့ပါတယ်
ဘိုးကြီးဟာနီနီရဲ့လုပ်ရက်တွေကိုလည်းတီးသွားတာကြောင့်ဒေါသတွေဖြစ်လာခဲ့ပြီးတော့သူမကိုလည်းလဲပင်းညစ်ပါတော့တယ်အရင်ကတည်းကကြံစီပြီးသားနီနီကတော့သူမဖွက်ထားတဲ့ဓာတ်ကအစင်သင့်ရှိနေခဲ့ပါတယ်အဲ့ဒီနောက်မှာတော့အဖိုးကြီးကိုဓာတ်နဲ့ထိုးလိုက်ပြီးတော့ငရဲပြည်ကိုပို့ဆောင်ပေးလိုက်ပါတယ်ယောက်ျားဖြစ်သူကိုတတ်လိုက်တဲ့မြင်ကွင်းကိုတော့သူမချစ်ရတဲ့စစ်သားလေးကမြင်တွေ့သွားခဲ့ပြီးတော့ဇလန်းလေးလည်းအဆုံးသတ်သွားခဲ့ရပါတယ်ဟုတ်ကဲ့ပါခင်ဗျာဒီဇကားလေးထဲမှာဆိုရင်တော့နီနီမှာအပြစ်ရှိခဲ့သလားဆိုတဲ့မေးခွန်းတွေရှိနေခဲ့မှာပါကျွန်တော်ရဲ့အမြင်ကတော့အချစ်ဆိုတာငရဲမဟုတ်ဘူးဝေကျွေးလည်းမဟုတ်ဘူးဆိုတဲ့အမြင်လေးအဖြစ်ပြောပြပေးသွားခြင်းပါတယ်ဒါကြောင့်ပဲနီနီအတွက်ဒီလောက်ရက်ကရွေးချယ်စရာလမ်းပဲလို့မြင်တွေ့မိပါတယ်အရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဗျ